Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့16ရက်9လ2024မနက်ခင်းသတင်းတွေကိုကျွန်တော်စပြီးမှတင်ပြပေးချင်ပါတယ်เนาะ Okay ဒီနေ့မှာကျွန်တော်ရဲ့ Channel တဲ့ကိုရောက်ရှိလာသူအရောက်စီတိုင်းအဆက်ဆက်အရာအစီအပြေကြပါစေစိတ်ဤချမ်းသာခြင်းကိုယ်ဤကျန်းမာခြင်းများပြည့်စုံကြပါစေလို့အရေးဆုံးကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့ဒီနေ့မှာတော့ကျွန်တော်သတင်းတွေမြောက်များစွာရှိနေတာဖြစ်ပါတယ်เนาะအဲ့တော့နောက်ဆုံးမှာတော့ကျွန်တော် Quick ကြီးတော့အစီအစဉ်ကိုကြည့်ရမှာဖြစ်ပြီးတော့ဗောနော်အရင်ဆုံးကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့သတင်းလေးတွေတစ်ချက်လောက်ကြည့်လာအောင်เนาะโอเคပထမဆုံးသတင်းတစ်ပုဒ်အနေနဲ့ပေါ့နော်မောင်တော်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်များတဲ့ရေချောင်းမှာထွက်ပြေးရဘင်္ဂလားဒေ့ရှ်ကအဝင်မခံ၍လှေများဖြင့်နှက်မြင့်အတွေ့မျောနေဆိုတဲ့သတင်းဖြစ်ပါတယ်နော်အဲ့တော့မနေ့ကလည်းကျွန်တော်တင်ဆက်ပေးခဲ့တယ်ပေါ့နော်ဒီမှာဒီနေ့မှာတော့တော်တော်လေးကိုတိတိကျကျလေးကိုပြန်ပြရေးထားဖြစ်ပါတယ်နော်မနေ့ပိုင်းမှာလှေနှစ်စီးနဲ့တပ်သား40လောက်ပါတဲ့အဖွဲ့ရဲနဲ့ညနေ9နာရီမှာတပ်သား30ပါတဲ့လှေနှစ်စီးပေါ့နော်80လောက်ရှိတာပေါ့နော်ကန်းကပ်ပြီးဘင်္ဂလားဒေ့ဝင်ဖို့ကြိုးစားတာကန်းချီစောက်တက်တွေကအဝင်မခံပဲမောင်းထိုးလို့နှက်မြင့်အတိုင်းနှက်မြင့်ထဲဒီအတိုင်းမျောနေတယ်လို့သိရပါတယ်တဲ့နော်အဲ့တော့သူတို့ရဲ့အခြေအနေကဘင်္ဂလားဒေ့ရှ်တော့လက်မခံတော့ဘူးเนาะအမြဲတမ်းပြေးနေတော့ဟိုကလည်းလက်မခံချင်တဲ့အနေအထားမှာရှိနေပါ යි เนาะအဲ့တော့သူတို့ဘယ်လိုမျိုးမျောနေလဲဆိုတာချက်ကြည့်လာပါဘူးเนาะဒီမှာသူတို့ပြေးတာကိုဘက်ကနေတားတယ်ပေါ့เนาะအဲ့တော့သူတို့ကထပ်ပြီးသွားလို့မရတဲ့အတွက်ဒီမြစ်ထဲမှာမျောနေတယ်ပေါ့เนาะအဲ့တော့အေးနဲ့တွေ့လိုက်ရင်တော့ဒါပြီးသွားပြီเนาะပွဲကဒီမှာနဲတာမဟုတ်ဘူးเนาะ80 30 30 40 30တဲ့လေးသေးလေးတွေမှာအဲ့လိုပြေးရတာเนาะကဲဒီတစ်ခါတော့ဘင်္ဂလားဒေ့ရှ်ကတော့ရက်ဆက်ပြီပေါ့နော်မနေ့ကလည်းပြောင်းကြီးရဒီဘင်္ဂလားဒေ့ရှ်ကပေါ့နော်စစ်သားတွေကိုဝင်ပြေးလာတဲ့စစ်သားတွေပေါ့နော်သူတို့စီကနေလက်နက်တွေယူပြီးတော့စစ်သားတွေအပြောက်ရှင်းတဲ့အမှုတွေကိစ္စတွေရှိတယ်ဆိုပြီးပေါ့နော်ဝိုကြည့်ထားတဲ့ဗီဒီယိုဖိုင်လေးကျွန်တော်တင်ထားပါတယ်နော်မှတော့ကြည့်လို့ရပါတယ်နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ဘိုးကြီးညမျိုးစင်တင်ပြထားတဲ့သတင်းဖြစ်ပါတယ်နော်အရေးကြီးသတင်းဖြစ်ပါတယ်နော်ဖတ်ကြည့်အောင်နော်လာရှုကိုအပြင်းထန်ခံစစ်ဆင်မှုစစ်ကိုအနေနဲ့တဲ့ခင်မီမအားလာတက်မတော်ရောဂျီဌာနချုပ်ကအစ်မြင့်စစ်တုံးခံစစ်ပစ္စည်းတွေဒီနေ့လေရင်နဲ့ရေးပေါ်ရောက်ရှိလာပါတယ်တဲ့ရေးပေါ်တွေအလွန်ပျော်ပြီးစစ်လျင်စီအပြေးသွားတင်ကြတာပေါ့တဲ့ရောက်လာတဲ့နောက်ဆုံးပေါ်စစ်ခံစစ်အကူပစ္စည်းတွေကတဲ့ဆာလာအိတ်ခွန်သိမ့်တိပါတဲ့တဲမြေကြီးဖြစ်ပြီးနောက်ဆုံးခံစစ်ဘုံကိုကျင်းဆောက်ဖို့အတွက်နောက်ဆုံးအနေနဲ့ပေးဖို့လာတာတဲ့အသေးခံမိခံစစ်စင်ဖို့ပါတဲ့ဩအဲ့တော့ဒါဘုံညီမျိုးစီရေးတာပေါ့နော်အဲ့တော့ရန်သူအထင်သေးလို့ရေးတာပေါ့နော်ဒါပေမဲ့သူတို့ရဲ့ခြေနေလေးတွေကိုပေါ်လွင်အောင်ပေါ့နော်ဆရာဘုံညီမျိုးစီရေးပြထားဖြစ်မှာပေါ့နော်ဒီမှာတော့ပုံလေးကတော့သူတို့ရဲ့အနေထားလေးတွေဖြစ်ပါနော်ဟုတ်ကဲ့ဒါကတော့ဒီမနေ့မှတက်လာတဲ့သတင်းတွေဖြစ်ပါနော်ဟုတ်ပြီကျွန်တော်တို့ပေါ့နော်ဒီမနေ့ကသတင်းတွေအားလုံးကို10မိနစ်စာချုပ်ထားတဲ့သတင်းလေးတစ်ချက်လောက်ကြည့်လောက်နော်လာမယ့်နေ့ရက်တွင်မိုးပေါ်နိုင်ပြီးARE တိုင်းရှိ ARE မြည်ရည်နဲ့မဟုတ်မြည်ရည်ကြီးနိုင်တာကြောင့်သတိပြုဖို့လိုအပ်ပါတယ်။ဟာခမြို့နဲ့ဖလန်းမြို့နယ်တွေမှာစစ်ကောင်စီကမျိုးသားတွေကိုစိုင်းကန်စီးနှင်ခွင့်ကန့်သက်ထားပါတယ်။စစ်ကောင်စီကငွေဆက်ကူတစ်တွေရိုက်ထုတ်ထားပြီးဖြစ်လို့ငွေသားထုတ်ယူမှုကန့်သက်ထားတဲ့ဘဏ်တွေမှာကျပ်ငွေရာချီငွေသားထုတ်ယူနိုင်တယ်လို့သိရပါတယ်။ရှေ့ဘုံမှာစစ်ကောင်စီစကန်တစ်ခုကို PDF တွေကတင်ပိုက်နိုင်ခဲ့ပြီးအနီးနားရှိပြည်ရွာကစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းစွန့်ခွာထွက်ပြေးနေတယ်လို့သိရပါဗျ။ ARE မိရေကမြောင်မြို့နယ်မှာဇွန်ရင်ကြီးမှကျောင်းလွန်နေပြီးအိမ်ထောင်စု50ကျော်အရေးပေါ်ရွှေ့ပြောင်းမှုလိုအပ်နေပါဗျ။ချက်သမရနိုင်ငံကယူကရိန်းကိုအမြောက်ကြီးစံတသိန်းလားစင်ထောက်ပံ့မယ်လို့ဆိုပါဗျ။ ARE တိုင်းရှိမြို့နယ်တွေမှာ ARE မိရေဇွန်ရင်ကြီးမှရောင်းရှိနေပါဗျ။ပသိမ်မြို့နယ်မှာလျှက်စစ်မီနေစဉ်ပြက်နေတာကြောင့်ပြည်သူတွေအခက်ကြုံနေရပါတယ်။ Donald Trump ကိုလှုပ်ချန်တက်ပြတ်ဖို့ဂျိုးပန်းမှုမှာလက်ရှိ American ဆိုရကတာဝန်မရှိဘူးလို့ရုရှားကပြောပါတယ်။ Okay ဒါကတော့10မိနစ်စာသတင်းလေးဖြစ်ပါတော့။နောက်ထပ်ကျွန်တော်တို့ဒီဘန်တတိယနဲ့ပတ်သက်ပြီးတင်ဆက်ထားတဲ့သတင်းတခုရှိလောက်အောင်နော်။မင်္ဂလာပါရှင်။တက်မတော်ကအာနာသိမ့်ပြီးစအချိန်ကလို့လမ်းတွေကနေဝေထုတ်ဖို့ခက်ခဲလာနေပါတယ်။၃နှစ်ကျော်ကာလအတွင်းမှာစီးရေးနိုင်ငံရေးစီးပွားရေးအုပ်ချုပ်ရေးအဖက်ဖက်ကယိုယွင်းနေချိန်မှာဗန်တွေဟာပြိုလဲလူနီးပါအခြေအနေဖြစ်နေပါပြီလားဗန်နိုင်ရေးအကြအတဲရေးဆိုင်လာရတဲ့နားဆောက်ကအနေနဲ့ပုဂ္ဂလိကဗန်တွေရဲ့နာယကနဲ့ဥက္ကဋ္ဌတွေကိုဇူလိုင်လ17ရက်နေ့မှာနေပြည်တော်မှာခေါ်တွေ့ခဲ့ပါတယ်ကမ္ဘောဇာဗန်ကေဘီစက်နာယကဦးအောင်ကိုဝင်အေယာဝတီဗန်အေဝိုင်ဥက္ကဋ္ဌဦးစောစောနဲ့တခြားသောပုဂ္ဂလိကဗန်တတိတွေအများအပြားလဲအစီအဝေးတက်ရောက်ခဲ့ကြပါတယ်စစ်စေးခံနေရတယ်လို့သတင်းထွက်နေတဲ့ရိုးမာဗန်ပိုင်ရှင်တတိကြီးဦးသိန်းဝေခေါ်စာကြည့်တန်နဲ့နိုင်ငံခြားမှာနေထိုင်တဲ့ CB ဗန်တတိဦးကမောင်အေးတို့ကိုတော့အစီအဝေးမှာမတွေ့ကြရပါဘူး
NASA ကအတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးအောင်လင်းတွေဦးဆောင်တဲ့အဲ့ဒီအစည်းအဝေးမတိုင်မီကတည်းကပုဂ္ဂလိကဗန်တွေကထိပ်ပိုင်းတာဝန်ရှိသူတွေဟာနေပြည်တော်ကနိုဗိုတယ်ဟိုတယ်မှာဟိုးစရိတ်ကိုစားပြီးအကျယ်ကျုံးတဲ့ဗန်ကငွေစည်းရင်းတွေကိုစစ်ဆေးခံနေရတယ်လို့သိရပါတယ်။ NASA ကအနေနဲ့ပုဂ္ဂလိကဗန်တွေမှာအစိုးရကိုအချိုးကျရှင်းရထည့်ပေးဖို့တောင်းဆိုနေပြီးရှင်းရမရမချင်းဖိအားပေးနေတယ်လို့ဆိုကြပါတယ်။နေဆက်ကုန်ကရေး80ရာခိုင်နှုန်းဆုံးရှုံးထားရတာကြောင့်လက်ပတ်ဖို့ခက်ခဲနေတဲ့စီးပွားရေးအတွက်ပုဂ္ဂလိကဗန်တွေကအကျိုးအမြတ်ကိုမတရားရယူဖို့ကြိုးစားနေတာဖြစ်တယ်လို့သုံးသပ်နေကြပါတယ်ရှင်။ကဲဒါလေးကတော့ဒီပန်သတိနဲ့ပတ်သက်သတင်းမဖြစ်ပါဘူးနော်။ဟုတ်ကဲ့နောက်ဆုံးမှာတော့ကျွန်တော်တို့ Quick Quick တော့စီစဉ်လေးသွားပြီးမှသတင်းစုံလေးသွားကြည့်လာအောင်နော်။ပူပေါင်းပြီးလောက်ကြတာပေါ့နော်။ဒါဘာကတအကြောင်းတော့အဖွဲချုပ်နဲ့ပူပေါင်းပြီးလို့တော့ဂျန်ကိုမြို့လေကောင်ကြီးမှတောင်းဒါလုံနိုင်နေဆိုတော့စဉ်းစားကြည့်ပါနော်ဒါကြောင့်မလို့မင်းအောင်နိုင်ရန်ကုန်မြို့ကိုတတိယစောက်ကြည့်ရမယ်လို့ပြောရတာပါနော်သူကြောက်ခဲ့တယ်ဆိုတာတိတာပါဟုတ်တယ်မလားKNB နဲ့ကြုံတိုးမြို့က KNU တက်မဟာ6 KNDU တက်ရင်6မှာပြည်သူ့ကာကွယ်ရေးတက်မတော်အမှတ်1စစ်တေတာစစ်တေတာကိုတုံတက်ရင်အမှတ်6938ဂလုံစစ်ကြောင်းကဦးစီးပြုလုပ်ပြီးမဟာမိတ်စစ်ကြောင်းရဲဘော်တွေပါဝင်တက်ရောက်ခဲ့တဲ့အပတ်စဉ်ကအခြေခံစစ်ပညာတင်နန်းဆင်းပွဲအခမ်းအနားကိုဇူလိုင်လ14ရက်မှာပြုလုပ်ခဲ့တယ်လို့ဂလုံစစ်ကြောင်းကထုတ်ပြန်လိုက်ပါတယ်ပုံကြည့်ရပါတော့ဒါလေးကိုကျွန်တော်ပြီးလို့ရှိရင်တိတန်ပြီးလို့ရှိရင်လုတ်ဖို့ရှိပါတယ်အော်ခရိုစစ်ကြောင်းကတင်းနှန်းဆင်းတဲ့အခမ်းအနားပွဲနော်ဘာလို့ဆိုတော့ကျွန်တော်တို့အင်အားတွေဘယ်လောက်ထိရှိတယ်ဆိုတာနောက်ဆိုအများကြီးဖြစ်လာတော့မှာပြီးရှင်လုတ်ပြီးရှင်းပြပါဦးမယ်နောက်ထပ်ဗီဒီယိုဖိုင်တစ်ခုနဲ့နော်ဟုတ်စကိုင်းတိုင်းမင်းကြီးမြို့နယ်တွင်တဲ့ပြူစောတိစခန်းနဲ့ပြူစောတိစစ်ကြောင်းကိုတိုက်ခတ်ခဲ့ရာပြူစောတိတဦးတစ်ဆုံးက2ဦးအရှင်ဖမ်းမိကြောင်း Standard Regulation Force SRF ထာမတတင်းရရှိပါတယ်ခင်ဗျာပုံကတော့ကြည့်လိုက်ပါအောင်မြင်မုံရွာတဲ့ရေးထားတယ်ပုံကတော့ဟုတ်တယ်ဒါအောင်မြင်မုံကသူကပုံနဲ့ပါနေတယ်နော်ပုံပါတာအဲအောင်မြင်မုံရွာတဲ့ပုံနဲ့အဲကျွန်တော်အဲ့လိုပေးထားတယ်ကွာမွန်ပြည်နယ်မော်လမြိုင်မြို့နယ်ကရင်ပြည်နယ်ကြာအင်းစစ်စိတ်ကြီးကိုဆက်သွယ်ထားတဲ့လမ်းပိုင်းမှာပြည်သူ့ကာကွယ်ရေးတပ်မတော်တောင်ပိုင်းတိုင်းအမှတ်1စစ်ဒေသစစ်ဒေသခွဲတုံးဂလုံစစ်ကြောင်းကြားဖြူတပ်ခွဲတုံးနဲ့မွန်ပြည်လွတ်မြောက်ရေးတပ်မတော်MLA ပူပေါင်းမဟာမိတ်တပ်ဖွဲ့တွေကဇူလိုင်လ12ရက်မှာပြည်သူလူထုလုံခြုံရေးအတွက်ရှောင်းတခင်စစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။အရန်မိုက်တဲ့မြင်ကွင်းတွေပေါ့နော်။ဒါပုံဝင်ကြည့်ွားပါ။ဘာဖြစ်လို့လဲသူတို့မျိုးကျွန်တော်တို့လမ်းမကြီးတွေကအစတို့တော်လှန်ရေးတပ်ဖွဲ့ဝင်တွေကစိုးမိုးထားနိုင်ပြီဆိုလို့တော်လှန်ရေးဘယ်အထိအခြေအနေရောက်နေပြီလဲ။လက်ရှိစစ်ကောင်စီကဘယ်လောက်ထိပြက်စီးယိုယင်းနေပြီလဲဆိုတာကိုအားလုံးခံမှန်းမိလို့ရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတွင်နဲ့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့က၄ရက်ကြာအပြစ်ခတ်ရက်ဆက်လိုက်ကြောင်း TNN နေမှဗိုလ်မှူးချုပ်တာဘုံကျော်ထံမှသိရှိရပါတယ်ခင်ဗျာတို့ရတွင်နဲ့၄ရက်ကြာအပြစ်ရရည်တည်တဲ့မန္တလေးတိုင်းအတွင်းအကျုံးမဝင်ကြောင်းတရုတ်နိုင်ငံတွင်နဲ့ဇူလိုင်လ15ရက်နေ့မှ18ရက်နေ့ထိတရုတ်ကွန်မြူနစ်ပါတီ၏အကြိမ်20မြောက်ဗဟုကော်မတီတတိယအကြိမ်မြောက်အစည်းအဝေးရှိသဖြင့်တဲ့မြောက်ပိုင်းမဟာမိတ်ညီနောင်သုံးဘွဲ့၏ထိုးစစ်ရန်နာခခြင်းဖြစ်ကြောင်းသိရှိရပါတယ်ခင်ဗျာတပ်ပုံကတော့ TNN ရဲ့အဖွဲ့ဝင်များရဲ့ပုံပဲဖြစ်ပါတယ်ခင်ဗျာဟာသူ့ရဲ့အကြိမ်နဲ့ဆက်မြောက်ဒီတရုတ်ကွန်မြူနစ်ပါတီရဲ့အကြိမ်နဲ့ဆက်မြောက်ဗဟိုကော်မတီရဲ့အစည်းအဝေးကြီးလို့အဲတိုက်ပွဲရန်နာပေးရတယ်ဝါအီလုံးလုံးနေတယ်မင်းတို့ခဏနေအောင်လေကွယ်လေးကြအပြစ်ခတ်ရက်စဲထားတဲ့ဂျားကနေလောက်ကင်မြို့ကိုစစ်ကောင်စီကလေချောင်းကနေတိုက်ခိုက်လို့အရက်တာတေဆုံးထိခိုက်မှုတွေရှိခဲ့ကြောင်း MNDAA ကအတိပေးထုတ်ပြန်လိုက်ပါတယ်ဇူလိုင်လ13ရက်နေ့ကတကြိမ်နဲ့ဇူလိုင်လ14ရက်နေ့မနေ့အစောပိုင်းမှာဂျက်ဖိုက်တာနဲ့မြို့တဲကိုဘုံကျဲတိုက်ခိုက်မှုကြောင့်အရက်တာ5ဦးတေဆုံးခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပုံဝင်ကြည့်ပါဗျာကောင်းပါတယ်ဘာဖြစ်လို့လဲရန်သူရဲ့ရန်ငါပြတ်တယ်ဗျာကျွန်တော်တို့တွေအပြစ်ရက်တာတွေမရက်တာတွေကြီးညာမနေနဲ့ခမားတို့အပြစ်ရက်လဲသူတို့လှုပ်ရှင်ရင်လှုပ်တာပဲရှင်းရှင်းလေးပဲအဲ့တော့ကျွန်တော်တို့ကကိုလုံးခွင့်ရှိတဲ့လမ်းကြောင်းကိုပြက်ပြက်တတ်တတ်ဆက်လှုပ်တော့တင်နေလောက်တော့ရမယ်ဆိုတော့ဒါတွေကမိမောင်းထိုးပြတာပဲရတယ်ကဟိုခက်ဆက်ဆက်လဲတိုင်းနာလက်နက်ကင်ကြီးအတီဆုံးပါခင်ဗျားတို့ကတိတွေပေးလိုက်ပြီးလို့ချင်းအဲ့ကတိကိုသူတို့ဝက်ဖြက်စည်းခဲ့တာပဲမှန်မှန်မှန်ဟုတ်တယ်မလားအဲ့တော့ဒီကောင်တွေကိုဒီကြိမ်မှာဘာမှလက်ခံစရာအကြောင်းမရှိဘူးမင်းတို့ပါဇက်ပေါက်တွေပိတ်ထားပြီးတော့မင်းတို့အရှုံးနဲ့ထောက်ရမလားဟုတ်တယ်မလားရှင်လဲထောက်ရမလားသေလဲထောက်ရမလားဒါပဲရွေးခိုင်းရမယ်အချိန်ဖြစ်နေပြီရန်သူကရန်သူလိုဆက်ဆံရင်ကျွန်တော်တို့ကလည်းသူတို့ညီနဲ့သူတို့ပြန်ပြီးဆက်ဆံပေးရမယ်မှန်ပါတယ်ဒါပဲလေအဓိကတော့ကျွန်တော်တို့အော်အပြစ်ရက်တယ်ပြစ်ရက်တယ်ပဲပြောရဆိုပေမဲ့လေသူတို့ဘက်ကမှအပြစ်မရက်တဲ့ဟာကိုနော်ဒါပဲသူတို့ဗဇက်ကတာအပြစ်ရက်ကလက်ကအပြစ်ရက်တာမှမဟုတ်တဲ့ဟာယူဒါပေမဲ့ကြီးညာထားတာရှမ်းပြည်နယ်ရဲ့အဲလာရှိုးဘက်အချမ်းအောင်ပဲကြီးညာထားတာဆိုတော့လောက်ကိုက်မပေါဘူးဆိုတော့လိုက်ကောင်သူပြစ်တယ်ဆိုတော့ကွာတွက်ကြည့်ပေါ့အိရှိချမ်းမဲပါအိနောက်ဖွေးမပေါဘူးဆိုအိရှိချမ်းမဲပါတယ်အိနောက်ဖွေးမပေါဘူးအိနောက်ဖွေးတက်ခိုးရတယ်ပေါ့အဲ့လိုမျိုးပေါ့အော်မှတ်သားလောက်တယ်နော်
မန္တလေးတိုင်းတောင်နာမြို့နယ်ရှိတဲ့အင်အား40ခန့်ရှိသောကျွဲသလင်းကျေးရွာပြူစောတိစခန်းကိုဒေါ်လန်ရင်းနဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များကဝင်ရောက်တိုက်ခတ်ခဲ့ရာပြူစောတိ2ဦးသေဆုံးပြီး4ဦးအရှင်ဖမ်းဆီးရမိကြောင်းတောင်နာမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ထံမှသတင်းရရှိပါတယ်ခင်ဗျာပုံကြည့်သွားပြီပါဒီပြူစောတိကျေးရွာတနာဖို့တော့ကောင်းတယ်နော်ဒီကောင်းနေဘွားဟိုနေ့ကလည်းဟိုပေါက်ကထုံးဝါတဝကနော်ဘယ်ရဘလို့ခိုးလာတဲ့ပတ်စံနဲ့တယောက်5000ပေးရတာမဟုတ်ဖိုးဝေပေးနေလေတော့မတူလက်ဦးလေးချီပြီးယူတဲ့ကောင်းနဲ့ယူနေတယ်အဲ့တော့อ๋อดีหลูนี่บัวตะเกตะนาพูတော့ကောင်းတယ်ဘာဖြစ်ဆိုတော့လူတစုကောင်းစားရေးအတွက်အတုံးချကန်လူသားဖြစ်နေရလားရင်နာဖို့ကောင်းပါတယ်အဲ့တော့ဟိုအမြင်မှန်စောစီးရတဲ့သူကတော့ပို့ပြီးကောင်းတာပို့ပြီးကောင်းတာပေါ့နော်အမြင်မှန်မရဘူးအဆုံးစွန်အထိဒီလိုမျိုးအမှောင်တွင်းနဲ့စက်မိုက်ွားကြမယ်ဆိုရင်တော့ဒါကတော့ကိုယ့်ရဲ့ရွေးချယ်မှုပဲပေါ့နော်မန္တလေးတိုင်းမိုးကုတ်မြို့ပေါ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကြောက်မဲလားရှိုးနဲ့မိုးမိတ်မြို့ပေါ်တွေမှာအကျန်းဖက်စစ်ကောင်စီရဲ့လက်နက်ကြီးကြားရောက်ပောက်ကွဲမှုကြောင့်တရက်အတွင်းအရက်သား9ယောက်တည်ဆုံးပြီး12ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့တအောင်းတက်မတော် TNN ကထုတ်ပြန်လိုက်ပါတယ်ပုံကြည့်ပါနော်ဒါကတော့ကျွန်တော်တို့တရင်ထဲမှာအမျက်တွေ့နေရတဲ့အရာပဲဖြစ်တယ်လက်နက်ကြီးတွေနဲ့ပေါက်ပန်း40ရန်တန်ပစ်ထိကျင်တဲ့လူထိတည်ကျင်တဲ့လူတေးဟုတ်တယ်မလားအပေါ်အမိတ်ပြီးလို့ရှင်ပစ်ဆိုပစ်တာပဲခေါင်းမူးထုံပြီးတော့တွေ့တဲ့ခလုံနှိပ်ပြီးတော့ပစ်ထုတ်လိုက်တဲ့ဟာမျိုးဖြစ်နေတယ်ပေါ့နော်ဒါကလက်ရှိစစ်ကောင်စီရဲ့တွားနေတဲ့ train ပေါ့နော်အဲ့တော့ဒီဟာကိုကျွန်တော်တို့အမြန်ဆုံးရက်တက်မှုတော့ကကျွန်တော်တို့တွေစီးလုံးညီညာစွာနဲ့တော်နိုင်ရေးကိုတပြိုင်နက်တည်းကျိုးစားကြဖို့လိုအပ်တာပဲကျွန်တော်တို့ကတော့အမှန်တိုင်းပြောရရင်တော့ဒီဒေါ်လာကြီးကိုရှေ့ချဖို့ထက်ကျွန်တော်တို့ကမြန်မြန်ပြီးဆုံးစေချင်ပါမှန်တာပါဘူးတော့ဘာလို့ဆိုကျွန်တော်တို့ရဲ့သားသမီးကြီးသားတွေသမီးတွေမြီးတွေမြစ်တွေမှာသူတို့အလှည့်ကောင်းစားဖို့အတွက်ပဲကျွန်တော်တို့လုပ်ရတာလေဟုတ်တယ်လေကျွန်တော်တို့ကောင်းစားဖို့မရှိတော့ဘူးကျွန်တော်တို့တွေကတက်ကြီးသွားပြီလေဟုတ်တယ်ဟုတ်တယ်လေကိုယ်စီလည်းကြီးသွားပြီကိုယ်လည်းကြီးသွားပြီအဲ့တော့ကျွန်တော်တို့ကောင်းစားဖို့တိုက်နေတာမဟုတ်တဲ့ကျွန်တော်တို့အိုတဲ့အချိန်ကျရင်နောင်မျိုးဆက်တွေလူလူလူအုပ်ချုပ်တဲ့စနစ်တကယ်ဟိုတက်တယ်မင်္ဂလာရှိတဲ့တိုင်းပြည်ကပြည်သူပြည်သားတွေအဖြစ်မြင်ချင်းတယ်ဒါကျွန်တော်တို့ရင်တဲ့ခံစားချက်ပဲအော်ဒီကုသူများနိုင်ငံမှာဆိုရင်ကျွန်တော်ဒီဒီမိုကရေစီဆိုတဲ့အရာတာကိုအပြည့်အဝခံစားကြရတယ်ဒါပဲလေကျွန်တော်တို့နိုင်ငံမှာကဒီမိုကရေစီဆိုတဲ့အရာတာကိုအာ9နှစ်တာပြီးတော့10နှစ်ရောက်တဲ့အချိန်မှာကျွန်တော်တို့ဒီမိုကရေစီဆိုတဲ့ဟာလေးကိုတည်လာရတယ်ဟုတ်ကဲ့တည်လာတဲ့အချိန်မှာ2015နဲ့2010ရွေးကောက်ပွဲကိုရွှေ့လာတဲ့အချိန်မှာလည်း2010နဲ့2015ကြားမှာတော်တော်ပွင့်လင်းလာကြတယ်အော်တိလာကြတယ်လိကတော့ဗာလဲဆိုတော့အယသအစိုးရအုပ်ချုပ်တဲ့အချိန်မှာအယသအစိုးရတည်ပြည်သူလူထုကိုပြည်သူကိုတကယ်ပြည်သူလို့အုပ်ချုပ်ခဲ့တာဆိုတော့လေဆိုတော့ကျွန်တော်တို့ဒီစစ်အာဏာရှင်စနစ်ကကြတော့ဗာလဲဆိုတော့အာဏာရှင်စနစ်ဆိုတော့ကအာဧကရစ်လို့ပဲဟိုတုန်းကဘယင်းတွေအုပ်ချုပ်ခဲ့တယ်လို့ပဲခုရှိရဲ့ဟုတ်ကဲ့အာတမိတ်တအားလဲဒါလို့ဆိုဒါပဲလို့ရတယ်ပို့လဲလို့လို့မရဘူးကြည့်နိုင်ငံချင်းတိရစ္ဆာန်ဝါဒပေါ့တိဟုတ်တယ်လေဘာလို့ဆိုအနိုင်ရှိအင်အားကြီးတဲ့ကောင်ကအနိုင်ရတယ်ဆိုတော့တိရစ္ဆာန်ရှိတဲ့လူကအနိုင်ရတိရစ္ဆာန်ပဲလေဒါဟုတ်လားမလားတိရစ္ဆာန်ဝါဒအခုကျွန်တော်တို့အာဘာလို့သွားပြီးတော့ကျွန်တော် discovery ထဲမှာကြီးလိုက်တဲ့အာတော့အာကျွန်တော်အာဖရိကတောထဲမှာဒီဘေးမဲ့တော်ရှိအမေဇုန်တောထဲအမေဇုန်တောထဲမှာရှိတဲ့တိရစ္ဆာန်တွေရဲ့ဝါဒကြောင့်ကြီးနိုင်ငံတပုံစံနဲ့ပဲကျွန်တော်တို့လက်ရှိတပုံစံနဲ့နော်ကြီးနိုင်ငံချင်းဆိုတော့ကြီးတဲ့ကောင်ကငယ်တဲ့ကောင်ကိုအနိုင်ယူပြီးစားတော့အဲ့ငယ်တဲ့ကောင်ကလည်းသူ့တဲ့ငယ်တဲ့ကောင်ကိုအနိုင်ယူပြီးပြန်ချင်တာစားတော့တာအဲ့တော့တစ်စစ်ဆင်ခဲလာတဲ့ဒီအာနာရှင်စနစ်ကြီးကိုဒီတစ်ခေါက်မှအမြင့်မပြတ်ဘူးဆိုရင်ဘယ်တော့မှကျွန်တော်တို့တွေအမြင့်ပြတ်လို့တော့ကောင်နောက်ဘယ်တော့မှလုပ်ဖို့မရတော့ဘူးတို့တော့အေးထက်မရတော့ကျွန်တော်ထက်လက်ဒါလေးကျွန်တော်သတင်းခဏတော့ဒါဒီနေ့ကတော့ကျွန်တော်အတူချုံးလေးပြောတာပါနော်ထပ်ပြီးတော့ကျွန်တော်ဒီနေရာလေးကပြောချင်တာလေးရှိတယ်အဲကျော်မျိုးမင်းကကျွန်တော်ပြောတယ်တဲ့ကျော်မျိုးမင်းကျော်မျိုးမင်းဟောထားလိုက်ပါတော့ကျွန်တော်ကျော်မျိုးမင်းအဲအောင်တော်ကပရိုက်တာကားကြီးရောင်းသွားပြီးတော့အဲထွက်ပြေးသွားတာပြီးတော့အကျွေးတွေလည်းပြေးစရာရှိတယ်ဩဆရာကြီးချင်းတယ်ပရိုက်တာကားကြီးငါရောင်းလားမရောင်းလားမင်းပထွေးတွေမေးကြည့်ပါလားလို့အများကြီးပြောစရာမလိုဘူးနော်အများကြီးပြောစရာမလိုဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီပါကုစီရဲ့ဒါလေးကဟိုကျွန်တော်ကမပြောချင်ဘူးပြပြောရင်ပွဲဖြစ်မှာဆိုလို့လေခင်ဗျာကုစီမဟုတ်သူတို့တွေကတကယ်တော့အိုးအရှက်တရားဆိုတာကိုမရှိတာပါဟိဒီအော်ဒပတရားဆိုတာသူတို့စိတ်ထဲမှာဖင်ပြောင်ရှုပ်ပြီး6ပြေးမှဟိုရှက်စရာလို့ထင်းနေတာတကယ်တော့ဖင်ပြောင်ရှုပ်ပြီး6ပြေးတဲ့လူထက်ကိုသူတို့ဘဝတွေကပိုရှက်ဖို့ကောင်းပါလားမတရားတောင်မတရားမှန်မှားနေတောင်မှားနေမှတည်ရင်းနဲ့တည်မှန်ပါတယ်ကောင်းပါတယ်လို့ဒီလိုပြောင်းလဲနေဆိုတာအိမ်မတန်ရှက်ဖို့ကောင်းတဲ့အလုပ်ပါအိုးတော့ကကျွန်တော်ပါလေဟိုကျွန်တော်ဘယင်းလေးလက်ထက်မမဗျာဟုတ်ပါဗျာကျွန်တော်တို့ဒီဇက်သမင်မှာဆိုနောက်ပိုင်းဇက်တော့ကာမင်းရှင်ဘီရင်ကြွလာယူဆိုတာတက်စီတခုဘာမှမပဲဘီရင်ရဲ့တခုမဲ့တက်စီဆိုအဲ့လူကတေသွားမှန်လားမသိမှန်လားမသိ
So lah, tu lah. Di sana kau baca dong. Di sana jiu lakukan jenis apa? Lakukan jenis apa? Kau kau belum mesti ni mian biasa. So Afrika, eh, macam dorai ya, babi ni dia le. Tapi sana outai ya. Tengkau pun ni kau kau mian le. Tama lah di lecik si anak sini, sana kau tukan lu yang mau. เออเราจะนอนเรียดีนี่ที่แสดงสิ่งเหล่านี้ที่ชิวข้าศึกน่าเสียงวิจารณ์ยิ่งกว่ามอร์มาร์อาลูเลยเจ้าตัวใหญ่เดี๋ยวมาเลยกูจะกูน้อยละจะนอนมาจะคุยจะนี่จะคุยจ้ะสกายได้มีมุมมีโบกันนี่ทั่วลาเลยจำเป็นสุดที่กินบงกุสไลน์ล่าสั่งเลี้ยมันเนี่ยใบมาไม้สวยไม้สวยบินเล่นงานเรื่องเนี่ยที่ข้าตายข่ายสุดทางเอาที่ส่งมีคนเนี่ยเอาที่กันยาร้อนเลยตุ๊ดยาบาร์อาจารย์เป็นสุดที่ที่ตัวนั้นตัวเอ๋พ่อได้ฮาริกูไอซีกันเนี่ย
ကဲ့ပေမဲ့အရေအတွက်အတိအကျမပြောနိုင်သေးဘူးလို့တိရပါလားခင်ဗျာရုတ်တန်တာကြည်ွားပါနော်Hello, now I like it. ငါတို့ရောက်ပြီ။အရင်ကတည်းကထိတယ်မမှတ်ဘူး။ဟုတ်လားမလား။ငယ်တိုင်းထိတယ်မမှတ်ပြန်ဟုတ်လား။ငါကြီးဆောင်ဆိုပြီးနောက်တစ်ခေါက်ပြန်ထက်လာတော့ဒါပါတော့အယိုးကျိုးစီရောက်ပါ။အဲ့ဒါပဲနော်လက်ရှိတာမင်းအွန်လိုင်းစစ်တက်ကဖြစ်နေတဲ့အနေအထားပေါ့။မြင်အောင်လာကြည့်ပါဗျာ။ဆက်ပြောမှဆိုအများကြီးပါပဲ။အများကြီးပြောတော့ကျွန်တော်ကနေတိုင်းပြောရမှာဆိုတော့လေအဲ့တော့ကျွန်တော်တို့ကဒီနေ့ဒီသေးအစီအစဉ်လေးကိုကြည့်ရှုနားဆင်ခံစားပြီးတဲ့ညီကောင်မတော်မတွေအားလုံး